အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာကျွန်တော်တို့ exam မှာ calculation တစ်ခုခုတွက်ဖို့ရှိနေတယ်သို့တော်လည်းရန်ခါမှာကျွန်တော်တို့ကဘယ်လိုတွက်ရမယ်မသိဘူးသို့မဟုတ်ဘယ်လို function တွေကိုသုံးရမယ်မသိဘူးဆိုတဲ့အခါမှာဒါတမျိုးကြဖြည့်ရှင်းတဲ့နည်းလမ်းပေါ့လေကျွန်တော်တို့ insert function ကိုအသုံးပြုပြီးတော့ဖြည့်ရှင်းတဲ့နည်းနဲ့နောက်ပြီးတော့အခုနောက်ပိုင်းမှာအရန် popular ဖြစ်လာတဲ့နောက် ChatGPT ကိုအသုံးပြုပြီးတော့ဖြည့်ရှင်းတဲ့နည်းလမ်းတစ်ခုကိုဒီနေရာမှာနှိုင်းယှဉ်ပြီးတော့နော်ဖော်ပြမှာဖြစ်ပါတယ်ဆိုတော့ဒါ scenario တစ်ခုအနေနဲ့ဒီမှာကျွန်တော်တို့ကချီးငွေယူထားတယ်ဆိုပါတော့တနည်းအားဖြင့်ကတော့ကျွန်တော်တို့ဒါပစ္စည်းဝယ်ဖို့ရှိတဲ့အခါမှာကိုယ်ပိုင်ငွေကအားလုံးမတက်နိုင်တဲ့အခါမှာ financial institution တစ်ခုခုကနေပြီးတော့ကျွန်တော်တို့ငွေချီးကြတာရှိတယ်အဲ့တော့ hand purchase နဲ့ home loan တို့နောက်ပြီးတော့ car loan တို့ဝယ်သလိုမျိုးပေါ့အဲ့တော့ loan amount တစ်ခုရှိတယ်နော်ကျွန်တော်တို့ကကျတော့နှစ်စဉ်ဆက်ရမယ်အတုံးလုံးတစ်ခုရှိတယ်နောက်ပြီးတော့ဆက်ရမယ်ကာလတစ်ခုရှိတယ်သိကျင်တာကကျတော့ကျွန်တော်တို့ကတရက်မှာဥမာလစဉ်ပဲဆိုပါဆိုเนาะလစဉ်ဘယ်လောက်ပြန်ဆက်ရမလဲဆိုတာကိုသိကျင်တယ်အဲ့တော့ဆက်တာကျတော့တိုးရင်ပေါင်းဖြစ်မှာပေါ့သို့တော်လည်းအဲ့ဒီပြန်ဆက်ရမယ် installment payment ကိုကျွန်တော်တို့ကမသိဘူးမတွက်တတ်ဘူးသိကျင်တယ်ပေါ့ဘယ်လိုတွက်ရမလဲတမျိုးကြဆိုရင်ကျွန်တော်တို့ကတော့Excel မှာဘယ်လို function သုံးရမယ်မသိဘူးဆိုရင် insert function ကိုသုံးတာပဲเนาะပထမတော့ဆိုရင် insert function ကိုသုံးကြည့်ရအောင်အဖြေလိုချင်တဲ့နေရာမှာအတစ်ဆဲကိုထားပြီးတော့ insert function ကတော့ formula bar ရဲ့ဘေးမှာလည်းရှိတယ်เนาะ fx notation လေးသူ့ကိုတစ်ချက်လိုက်လိုက်မယ်ဆိုရင်လည်း insert function dialog box window ကြာလာတယ်အဲ့တော့ search for the function မှာကျတော့ကျွန်တော်က load ရှင်းကိုဘာလုပ်ချင်တယ်ဆိုတာကိုရိုက်ထည့်ဖို့လိုတယ်အဲ့တော့ဆိုပါတော့ဒီမှာဆိုရင် payment of a loan ပေါ့ payment of a loan လို့ရိုက်ထည့်ပြီးတော့ကျွန်တော်တို့က go ကိုနှိပ်လိုက်တဲ့အခါမှာဒီမှာကကျတော့သူက function 3ခု suggested အနေနဲ့တနည်းအားဖြင့် recommended အနေနဲ့ကြာလာတယ်တခုချင်းကို selection မှတ်ပြီးတော့ကျွန်တော်တို့သူ့ရဲ့ description ဖတ်လို့ရတယ်လို့သူ့ရဲ့ sentence ကိုလည်းဘိုးလိုင်းနဲ့ပြထားတာကိုကြည့်လို့ရတယ်ဒုတိယတစ်ခု selection မှတ်เนาะတတိယတစ်ခု selection မှတ်ဖတ်ကြည့်စသဖြင့်အဲ့တော့ဒီမှာဆိုရင်တော့ကျွန်တော်တို့တူအောင်ပြောရရင် PMT function ကို selection မှတ်ပြီးတော့ကြည့်လိုက်တဲ့အခါမှာ description ကိုကြည့်မယ်ဆိုရင် calculate the payment for a loan based on constant payments and a constant interest rate လို့ပြောတာဖြစ်တဲ့အတွက်ကျွန်တော်တို့တွက်ချင်တာနဲ့ကွက်တီလို့ပြောလို့ရတယ် sentence ကိုလည်းတွေ့ရတယ် rate ရယ် NP ရယ်နောက်ပြီးတော့ PVFV not type စသဖြင့်ဒီလိုပါတယ်ဆိုတော့ဒီ function ကိုသုံးမယ်ဆိုကျွန်တော်တို့ function ကို selection မှတ်ပြီးတော့ okay ပေးလိုက်တာနဲ့ function argument dialog box window ကြာလာတယ်เนาะအဲ့တော့သူ့မှာကျတော့အခြားသိဖို့လိုတာလေးတွေလည်းရှိပါတယ်အဲ့တော့ကျွန်တော်တို့က argument တစ်ခုချင်းစီမှာเนาะကာစာချပြီးတော့သူ့ရဲ့ description ကိုဖတ်ဆိုပါတော့ rate ဆိုရင်ကျွန်တော်တို့ rate ကတော့ဒီမှာ 5% လို့သိနေပြီအဲ့တော့ 5% ဆိုရင်မဲ့သူကဒါ annual rate เนาะအကယ်၍ကျွန်တော်တို့က monthly rate ကိုလိုချင်ရင်တော့ divided by 12နဲ့စာလစဉ်ဆက်မယ်ဆိုရင်လစဉ် rate နဲ့ဖြည့်ရမယ်လေစသဖြင့်ဒီအောက်မှာ description ပြောထားတာရှိတယ်ဖတ်ဖို့လိုတယ်နောက်တစ်ခုဆိုရင် NPE ကကျတော့ total number of payment ဖြစ်တဲ့အတွက်ဒီမှာ3 year ပေါ့လေ3 year ကိုသူကလစဉ်ဆက်မယ်ဆိုရင်ဒါစနစ်နဲ့မြောက်ဖို့လိုသေးတယ်เนาะစသဖြင့်ပေါ့ PV ဆိုတာဘာကိုပြောတယ်လဲ PV ဆိုတာက present value ကိုပြောတာเนาะအခုချီးယူလိုက်တဲ့တန်ဖိုးဖြစ်တဲ့အတွက် loan amount စသဖြင့်ဒီမှာဆိုရင် require argument တွေကိုထည့်ပြီးတော့ကျွန်တော်တို့က okay ပေးလိုက်မယ်ဆိုပါတော့ဒါဆိုရင် loan amount ကတန်းထွက်တယ်เนาะအဲ့တော့လစဉ်1498.54ဆက်ရမယ်ဆက်ငွေဒီ outflow ဖြစ်တဲ့အတွက် cash outflow ဖြစ်တဲ့အတွက်သူကတော့ negative value နဲ့ပြနေတယ်အကယ်၍ positive value ဖြစ်လိုချင်ရင်တော့ကျွန်တော်တို့ function ကို edit ပြန်လုပ်ပြီးတော့ဥပမာဆိုပါစို့ကျွန်တော်တို့က loan amount ရဲ့ရှေ့မှာ minus ထည့်လိုက် enter ခောက်လိုက်မယ်ဆိုရင် positive value နဲ့လစဉ်ဆက်ရမယ့်တန်ဖိုးဒီ1498.54ရပါတယ်လို့ insert function ကတွက်ပေးနိုင်တယ်သို့တော်လည်းဒီနေရာမှာကျတော့ insert function ကိုသုံးတဲ့အခါမှာအချို့အကြောင်းအရာလေးတွေကကျတော့ဒါဆိုရင် financial term တွေကျွန်တော်တို့ကကျတော့finance ဘက်ကမဟုတ်ဘူးဆိုနားရှုပ်တယ်နားလည်ဖို့ခက်တယ်เนาะအဲ့ဒီအခါမှာအမှားယွင်းဖြစ်နိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က AI ကိုသုံးမယ်တနည်းအားဖြင့်ဒီမှာတော့ Open AI ရဲ့ ChatGPT ကိုသုံးပြီးတော့ဒုတိယနည်းလမ်းတစ်ခုအနေနဲ့ try ကြည့်အောင်ဆိုတော့အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က cell reference ပါတခါတည်းပြောနိုင်ရင်တော့တိတိကျကျတွက်ပေးနိုင်လိမ့်မယ် data rate ရဲ့ column D မှာရှိတယ် loan amount ဆိုရင် D3 မှာရှိတယ် interest rate ဆိုရင် D5 မှာ D4 မှာရှိတယ်နောက် year ဆိုရင် D3 မှာရှိတယ်အဲ့ဒီ info လေးတွေကိုကျွန်တော်တို့ကအပြည့်အစုံကျွန်တော်တို့ထည့်ပေးလိုက်တာနဲ့ ChatGPT ကဘယ်လို function ကို generate လုပ်ပေးနိုင်မလဲဆိုတာ ChatGPT ကိုဝင်ကြည့်ပါမယ်နော်
အဲ့တော့ ChatGPT ကိုရောက်လာတဲ့အခါမှာကျွန်တော်တို့က chat box မှာเนาะအဲ့တော့ကျွန်တော်တို့ဖြစ်ချင်တဲ့အကြောင်းအရာတွေကိုဒါတိတိကျကျရေးထည့်ပေးဖို့တော့လိုတယ်ဆိုတော့ဒီမှာဆိုရင်ဆိုပါစို့ဆိုတော့ exact formula ပေါ့လေ now which generates monthly payment of a loan with the amount of 50,000 in 33 the annual interest rate of 5% in 34 to the year of 3 in 35เนาะစသဖြင့်ကျွန်တော်တို့ကဒီလိုပြည့်ပြည့်စုံစုံရိုက်ထည့်ပြီးတော့ဒါ send button ကိုတစ်ချက် click လိုက်မယ်ဆိုပါစို့ဒါဆိုရင်သူက AI ကနေပြီးတော့ generate လုပ်ပေးတဲ့ function ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပြီးတော့သူက function အတွက်เนาะသူရေးထားတဲ့ formula အတွက် description မှာသူကကြာလာပါတယ်เนาะโอเคဒီမှာကြည့်မယ်ဆိုရင်သူကတော့เนาะအဲ့တော့ဒါ monthly payment ကိုတွက်ထားပါတယ် function ကိုလည်းတစ်ခါတည်းတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကြတော့ဒီမှာဆိုရင်သူကသူ့ရဲ့ description ကကြတော့ default မှာเนาะ default လို့ခေါ်တဲ့ဟလာ annual rate ကိုတွဲနဲ့စားထားပါတယ်ဘာဖြစ်လို့လဲဆိုတော့เนาะအဲ့တော့ annual interest rate ကို monthly interest rate ဖြစ်ပြောင်းဖို့ပါနောက်ပြီးတော့ D5 မှာရှိနေတဲ့เนาะ total year ကိုတွဲနဲ့မြောက်ထားပါတယ်ဘာဖြစ်လို့လဲဆိုတော့ total number of period payment period ကိုရဖို့အတွက်ပါစသဖြင့် D3 မှာရှိတာတော့ loan amount မှာကျွန်တော်တို့က PMT function ကိုသုံးပြီးတော့တွက်ပါမယ်စသဖြင့်ပေါ့လေသူကဒီမှာအသေးစိတ်เนาะဒါတွက်ပေးထားပါတယ်ပြီးတော့အဖြေပါသူဒီခါလေးချပေးထားတယ်เนาะစသဖြင့်သူကတော့ဒီမှာတော့ generate လုပ်လိုက်တာမြန်တယ်ကျွန်တော်တို့လုပ်ရမှာကျတော့ function ကို copy code ဆိုရက် button ကိုတစ်ချက်ကလပ်ပြီးတော့ function ကို copy ကူးပြီးတော့ excel ဘက်ကိုပြန်လာပါမယ်ပြီးတော့မှဒါ result လိုချင်တဲ့နေရာမှာ edit cell ကိုထားပြီးတော့ control V နဲ့ paste ချလိုက်မယ်ဆိုရင်ဒါကျွန်တော်တို့လိုချင်တဲ့ amount ကိုတစ်ခါတည်းတန်းပြီးတော့ရမှာဖြစ်ပါတယ်ဒီမှာဆိုရင်လည်းသူကတော့ negative value နဲ့ထွက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ positive value လိုချင်တယ်ဆိုရင်တော့เนาะ amount ရဲ့ရှေ့မှာဟလာဒါ minus button ကိုထည့်ပြီးတော့ enter ခောက်လိုက်တဲ့အခါမှာ insert function ကိုသုံးပြီးတော့တွက်ထားတဲ့တန်ဖိုးနဲ့လုံးဝထပ်တူကြတဲ့တန်ဖိုးကို AI ကဒီလိုထုတ်ပေးနိုင်ပါတယ်အဲ့တော့ကွာခြားချက်ကကြတော့ကျွန်တော်တို့က insert function ကိုသုံးမယ်ဆိုရင် argument တွေကိုကိုယ်တိုင်လိုက်ပြီးတော့သဘောပေါက်အောင်လေ့လာရသေးတယ်เนาะအဲ့တော့ argument တွေရဲ့သဘောတရားကိုနားမလည်ရင်သူ့ရဲ့ description ကိုကကြတော့ဟလာဒါမိမိနဲ့မသက်ဆိုင်တဲ့ terms တွေဖြစ်တဲ့အတွက်သဘောပေါက်မှုလွယ်တယ်ဆိုရင်မှားနိုင်သေးတယ်ဒီ AI မှာကျတော့တနည်းအားဖြင့်ဒီ ChatGPT မှာကျတော့သူကကျွန်တော်တို့ဒါအထိုက်လျောက်ပြည့်ပြည့်စုံစုံ information ကိုရိုက်ထည့်လိုက်တာနဲ့เนาะ function ရောနောက် function ရဲ့ description နဲ့ result ပါသူတခါတည်းတွက်ပေးနိုင်တယ်ဆိုတော့အရန် powerful ဖြစ်ပါတယ်ဆိုတော့အကယ်၍များကျွန်တော်တို့က exam မှာမိမိကကြတော့မိမိတွက်လို့တဲ့အကြောင်းအရာတစ်ခုရှိနေတယ်သို့တော်လည်းဘယ်လိုတွက်ရမှန်းမသိဘူးသို့မဟုတ်ဘယ်လို function ကိုသုံးရမှန်းမသိဘူးဆိုရင်เนาะအဲ့တော့ ChatGPT ကိုသုံးပြီးတော့အလွယ်တကူပဲဒီနည်းအတိုင်းဖြည့်ရှင်းလို့ရပါတယ်เนาะ